အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်လည်းမြန်မာတော့ဆောင်းနေပြပါတယ်ဒီဒီဗီဒီယိုလေးမှာအားလုံးနဲ့မျှဝေပေးချင်တာတော့ YouTube ပေါ်မှာပတ်စံရှာတယ်ဆိုတော့တော့တော်တော်များတော့ပြောနေကြရပြတ်တည်ပြီးသွားပြီပေါ့နော်ဒါပေမဲ့ပတ်စံရှာတာဘလောက်ရတာလဲဘလို့ရတာလဲဆိုတာကိုအားလုံးနဲ့ဒီဗီဒီယိုလေးမှာအားလုံးနဲ့မျှဝေပေးချင်ပါတယ်သိဝင်စားရဆိုလို့ရှိရင်ဆက်လက်ပြောကြည့်ရှုပြပါနော်ဒီဗီဒီယိုလေးကိုကြည့်ရှုပေးလို့အားလုံးကိုကျေးဇူးတင်ပါတယ်။ YouTube ကဆိုလို့ရှိရင်ကမ္ဘာပေါ်မှာဒုတိယအကြီးဆုံး search engine တစ်ခုဖြစ်နေပြီပေါ့နော်။ပထမတော့နေကြတာပေါ့ Google ပေါ့။ Google ကဆိုလို့ရှိရင်ကျွန်တော်ဗာသိချင်တယ်ညာသိချင်တယ်ဆိုလို့ရှိရင် Google ကိုသွားပြပြပြအရင်ကြည့်တယ်ဒါပဲ။ဒုတိယသိချင်တဲ့အရာတွေကိုရှာတဲ့ခါကျရင်ဗီဒီယိုအနေနဲ့ကြည့်လိုက်ရတာလေးဆိုရင်ပို့ပြီးတော့သဘောပေါက်လွယ်နားလည်းလွယ်ကြ။ဥပမာပြောမယ်ဆိုလို့ရှိရင် guitar တီးတင်တာပဲဆိုကြပါစို့။ guitar တီးတင်တဲ့ခါကျရင်ကိုယ့်ကိုယ်စာအုပ်အလိုစာတွေပါလေးကြည့်ပြီးတော့ guitar တီးထိုင်တီးပြီးတော့တင်နေရတဲ့စာရင် YouTube ပေါ်မှာ tutorial တွေလည်းတခုကြည့်လိုက်ပြီးတော့ guitar တီးတင်လာဆိုပို့ပြီးတော့ထည့်အောင်မယ်ဆိုတာဒါပြောနေစရာတော့မလိုတော့ဘူးပေါ့နော်။โอเคအဲ့တော့ YouTube ပေါ်မှာဗီဒီယိုတင်တော့အဆင်ရပြီဟုတ်ပြီဒါပေမဲ့သူ့အခြေခံအချက်လေးရှိတယ်အဲ့ဒီအခြေခံအဆင့်ပေါ့နော်အဲ့ဒီအခြေခံအဆင့်ကိုကြော်တယ်ဆိုလို့ရှိရင်เนาะပတ်စံရဖို့အတွက်ဒါရှောက်ထားလို့ရပြီကြော်ညာထဲခွင့်ရှောက်ထားလို့ရပြီအဓိကကတော့ကြော်ညာနေပတ်စံရတဲ့အတွက်ဒါကြော်ညာထဲခွင့်ရှောက်လို့ရပြီပေါ့နော်ဒီအဆင့်က12လတွင်ပြီးခဲ့တဲ့12လအတွင်းမှာဆိုလို့ရှိရင်ကြည့်ရှုတဲ့အချိန်အပြည့်4000နာရီပေါင်း4000ရှိရမှာပေါ့နော်နောက်ပြီးတော့ subscribe လုပ်ထားခံရတာဆိုလို့ရှိရင်1000အနည်းဆုံးရှိရမှာပေါ့နော်အဲ့ဒီအချက်ကအောင်မြင်သွားပြီဆိုလို့ရှိရင်တော့ဝမ်းသာပါလေတင်ရပတ်စံ YouTube ပေါ်မှာပတ်စံရဖို့အတွက်ရှောက်ထားခွင့်ရှိပြီပေါ့နော်အဲ့တော့အခုကျွန်တော်ဒီဗီဒီယိုလေးကိုရိုက်နေတဲ့အချိန်မှာဒါကျွန်တော်ရဲ့ channel လေးဖြစ်ပါတယ်ဒါကျွန်တော်ရဲ့ channel reset ပေါ့နော်ဒါ12လအတွင်းမှာကျွန်တော်ရဲ့ channel ဆိုလို့ရှိရင်189နာရီပဲရှိသေးတယ်နောက်ထပ် subscriber ရလာတဲ့ subscriber ဆိုလို့ရှိရင်လည်း335ပဲရှိသေးတယ် okay အဲ့လောက်ကြည့်ချင်းအဖြစ်ရနေပြီလားမရသေးဘူးလားဆိုတော့အားလုံးပဲပြည်နေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဟောကြည့်ကြည့်ပုံမှာဗီဒီယိုတင်နေတာပတ်စံနေရနေပြီလားဆိုပြီးတော့ထပ်မေးဖို့တော့မလိုတော့ပါဘူးโอเคအဲ့တော့ပတ်စံတကယ်လို့အဲ့ဒီအဆင့်ကိုကြော်သွားခါကျရင်ပတ်စံရမှာပေါ့နော်ကဲပတ်စံကဘယ်လိုရမှာလဲဘယ်လိုမျိုးပေးတာလဲဆိုပြီးတော့ဒါကတော့ဟောသူ့ရဲ့ပုံတင်နည်းလေးတစ်ခုပေါ့ဒါကတော့ formula ပေါ့နော်ဒါကတော့ကဘာလုံးကတော့အဲ့လိုမျိုးလက္ခဏာပြောကြတယ်လက္ခဏာကြတယ်ဒါပေမဲ့လုံးဝအတိအကျတေချာပြီးတော့ပြောလို့မရဘူးပေါ့နော်ဒါအကျဉ်းအဖြစ်ဒါတွက်တဲ့ formula လေးပေါ့အားပါလဲဆိုတော့ 1000 view ရှိရဆိုလို့ရှိရင်ဒါ10ဒေါ်လာပေါ့เนาะအမေရိကန်ဒေါ်လာ10ဒေါ်လာရမယ်မြန်မာငွေအဖြစ်ဆိုရင်တော့1000ဝယ်ပေါ့เนาะ10ဒေါ်လာဆိုရင်တော့1000ဝယ်လောက်တော့ရှိမယ်အဲ့တော့ကိုယ့်ရဲ့ဗီဒီယိုတစ်လမှာဒါတစ်လဖြတ်ပြီးတော့သူကပတ်စံလို့ပေးတာပေါ့เนาะဒါပေမဲ့သူ့ရဲ့သတ်မှတ်ချက်တော့တစ်ခုတော့ရှိသေးရပေါ့เนาะသူကအနည်းဆုံးဒေါ်လာ100ပြည့်မှတ်တာလည်းပတ်စံထုတ်ယူလို့ရတယ်ဆိုတာရှိသေးတယ်เนาะတစ်လမှာ view တွေအလုံးပေါင်းဥပမာကိုရိုက်ကိုတင်ထားတဲ့ဗီဒီယို10ခုဆို10ခု15ခုဆို15ခုအဲ့ဒီဗီဒီယိုတွေအလုံးကိုပေါင်းလိုက်လို့ view ရေအတွက်က1000ဆိုလို့ရှိရင်ဒါ10ဒေါ်လာပေါ့เนาะ view 3000ဆိုလို့ရှိရင်ငွေမှောင်ကြီးဆိုလို့ရှိရင်3000ကျွဲရမှာပေါ့เนาะအဲ့လိုမျိုးအကျယ်အဖြစ်ပြောလို့ရရတယ်ဒါပေမဲ့အများသောအဖြစ်ဒီထက်ပိုနည်းတာလည်းရှိနေများတာလည်းရှိနိုင်တယ်အဲ့ဒါတွေကဘာလို့မူတည်လဲဆိုတော့ဥပမာကျွန်တော်အဓိကအဖြစ်ပတ်စံရတာဘယ်ရရလဲဆိုတော့ကျွန်တော်ဗီဒီယိုလေးကြီးလိုက်တဲ့ခါကျရင်အရှိမမြင်နေတဲ့ကြော်ညာလေးရှိရစကစ်လုပ်လို့ရတဲ့ဟာရှိရလုပ်လို့မရတဲ့ဟာရှိရလုပ်လို့မရတဲ့ဟာတော့ထားလိုက်တော့ပေါ့နော်လုပ်လို့ရတဲ့ဟာဆိုလို့ရှိရင်ဥပမာ5 second ဆိုလို့ရှိရင်ကြော်လို့ရပြီပေါ့နော်5 second ကြီးကြော်လိုက်တာနဲ့ဒါကဒီဗီဒီယိုလုပ်တဲ့ YouTuber ပတ်စံမရဘူးပေါ့နော်တကယ်လို့အဲ5 second မကြော်ဘဲနဲ့အနည်းဆုံး30 second ကြည့်ပေးမှသာလေဒီဗီဒီယိုလေးကိုတင်တဲ့လူကပတ်စံဒီကြော်ညာနေပြီးပတ်စံရမှာပေါ့နော်ဒီကြတေချာရမှာပေါ့နော်အဲ့လိုမျိုးအချက်တွေလည်းရှိတယ်နောက်ပြီးတော့တကယ်အဲ့ဒီဗီဒီယိုမှာလုံးဝပါနေမပါဘူးလဲဆိုတော့ဂျိုင်းဆိုင်တဲ့ဟာတွေလောက်တာလေတွေးထက်တန်ယူပါတဲ့ဗီဒီယိုတွေပြီးတော့နောက်ထပ် 18+ ညဉ့်ညမ်းတဲ့ဟာတွေပါလို့လုံးဝမရပါဘူးတကယ်လို့ပါလို့ရှင်အဲ့ဒီကြော်ညာတွေလုံးဝထည့်သွင်းမှုမရှိဘူးပတ်စံရအောင်ပေါ့နော်အဲ့ဒါလေးကိုသတိပြုနေချင်ပါဒီ YouTube ပေါ်မှာပတ်စံရချင်တယ်ဆိုလို့ရှိရင်မလုံးတဲ့အရာတွေပါလေရှိသေးတယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ထပ်ဗီဒီယိုလေးမှာထပ်ပြီးတော့ဆွေးနွေးသွားပါမယ်ဒီနေ့ဒီဗီဒီယိုလေးကိုတော့ဒီမှာပဲအဆုံးသတ်လိုက်ပါစေခင်ဗျာကျွန်တော်မျှဝေပေးတဲ့အကြောင်းအရာကိုနှစ်သက်သဘောကျတယ်ဆိုလို့ရှိရင် like and share လေးလုပ်ပေးထားပါခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးထားဖို့လည်းမပြေပါနဲ့ဘူးเนาะကြည့်ရှုပေးလူတွေအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ် bye